မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇော်သစ်ပါ DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါ CDM ဝန်ထမ်းတွေဟာစစ်တပ်အာဏာသိမ်းထားတဲ့သုံးနှစ်တာကာလကိုရောက်ရှိလာပြီမဲ့ရောက်ရအရမ်းမှာရရအလုပ်တွေလုပ်ကြရင်စစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုမှာဆက်လက်ပါဝင်နေကြပါတယ်ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါရခင်ဗျာနှစ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်ကောင်စီကအာဏာသိမ်းလိုက်တာကြောင့်စစ်အာဏာရှင်အောက်မှာဆက်လက်တာဝန်မထမ်းဆောင်ကျင်ကြတဲ့ဝန်ထမ်းတွေဟာစစ်အာဏာရှင်ရဲနေရာရပ်တန့်သွားစေဖို့ရည်ရွယ်ချက်နဲ့တာဝန်မထမ်းဆောင်တော့ပဲအကြမ်းမဖက်အာဏာဆန့်ကျင်ရေးလှုပ်ရှားမှုမှာအစောဆုံးပါဝင်ခဲ့ကြပါတယ်။အဲဒီလိုရုံးမတက်တဲ့ဝန်ထမ်းတွေကိုစစ်ကောင်စီကပုံမှန်905နိုင်ငံတော်အကြီးအကျယ်ပြတ်အပါအဝင်တခြားပုံမှန်တွေတက်ပြီးဖမ်းဆီးထောင်ချလာရကြောင်းဝန်ထမ်းတွေလွတ်မြောက်ဒေသအသီးသီးကိုတင်ဆောင်ခဲ့ရပါတယ်။အဲဒီဝန်ထမ်းတွေ CDM လုလာခဲ့ကြတာအခုဆိုရင်3နှစ်ပြည့်ဖို့ရပ်ပိုင်မဲ့လို့ပါတော့တယ်။တချိန်တုန်းကတော့ဌာနကြီးတစ်ခုမှာအရာရှိတယောက်ဖြစ်ခဲ့တဲ့ဦးတီဟာဟာအခုတော့မဲဆောက်မြို့မှာရရအလုပ်တွေလုပ်ပြီးဘဝကိုဖျက်ဆီးနေရပါတယ်။ကျုံရအလုပ်ပဲလုပ်ရတာပေါ့။တရားဝင်လာတဲ့လူကြီးမဟုတ်ဘူး။အများဆုံးကတော့အလုပ်ကျန်းနေပဲပေါ့။အခုကတော့လက်ရှိအရင်တိုင်းမှာကျွန်တော်ခြံထဲမှာအသေးနဲ့ဆိုက်အခုအပူကမလုပ်လဲဆိုတော့ဝင်းမြူလေးနဲ့လုပ်အပြင်အလုပ်လောက်ခွင်ထွက်လုပ်လိုက်အပြင်လောက်ကတော့ပျံပေါ့အခုတော့ခေါ်ထားသေးတယ်မနေ့ပြန်ကုန်ကားချတာပေါ့ကုန်ကားတစ်စီးအုပ်ပြချရင်ဆိုတော့1200ပြရတယ်ဒီကရှိတဲ့4ယောက်တော်တော်ချရတယ်အခုကျွန်တော်စပြီးတော့ CDM မလုပ်ခင်တည်းကစစင်းသားတည်းကတော့အောင်မွေးမရမရှင်တော့ကျွန်တော်ဒုက္ခတွေကြုံမယ်ဆိုတော့တော့ကျွန်တော်တွင်းပြီအဲဒီလောက်အချိန်ကြာမယ်ဒီခဲမယ်တော့လည်းတွေးရတဲ့တိတ်မပေါဘူးပေါ့ကျွန်တော်တို့ကတော့ပြဿနာမရှိဘူးကျွန်တော်တို့ကတော့အဲတခုပဲပေါ့ကလေးတို့စိတ်မကောင်းတာပဲရှိတာကျန်တာတော့ဘာမှဖြစ်ဘူးကျွန်တော်ကသူကတော့ကိုရွေးတဲ့လမ်းမှာလိုက်ပါလာပေါ့လေအတခါလေးစိတ်မကောင်းဘူးအားလေးတခုပဲရှိအရင်တည်းကလည်းကျွန်တော်တွေးထားပြီးသားပြောပြီးသားပေါ့ကျွန်တော်တို့ကနေရာလိုချင်လို့ဒီတော်လှန်ရေးမှာကျွန်တော်ဝင်ပါခဲ့တယ်ပေါ့ကျွန်တော်တို့ကဒီမတရားတာကိုမလိုချင်လို့အာဓမ္မကိုမလိုချင်လို့ကျွန်တော်တို့ကရှိတဲ့အနေထားတွေယာတုတွေဝါးကြီးစိတ်စိတ်နေအောင်ကျွန်တော်စွန့်လွှတ်ပြီးတော့ဒီတော်လှန်ရေးမှာကျွန်တော်တို့ဝင်ပါခဲ့တာပေါ့အဲ့ဒီထက်ကဟိန္ဒူဘာသာဝင် CDM ကျောင်းဆရာတယောက်ဆိုရင်သူလည်းရရအလုပ်လုပ်ခဲ့ပေမဲ့ကလေးတယောက်ကတော့ဝင်ငွေမလုံလောက်တာကြောင့်ကျောင်းဆက်မထားနိုင်ခဲ့ပါဘူးကျောင်းထားနိုင်မှုသူဇနီးကအိမ်တန်ရှင်းအပါအဝင်ရရအလုပ်တွေလုပ်ပြီးကျောင်းစီရှာခဲ့ပေမဲ့ကံကျောင်းမလာတော့ထိုင်းရဲတွေရဲ့ဖမ်းဆီးတာခံရပြီးကလေးကျောင်းထားဖို့ဆုထားတဲ့ငွေတွေလည်းတက်တက်ပြောင်းခဲ့ရပါတယ်။အဲ့ဒီကျောင်းထားဖို့အနေထားအရာအမျိုးသားကတော့လက်ရှိသူကဒီဘက်မှာရုံးငန်းရတာနဲ့ရှာရေးဖွင့်ရေးအဆင်ပြေမပြေတဲ့အတွက်ကိုသူကမထားခြင်း။ညီမကတော့မိဘတယောက်အနေနဲ့သူများတွေကျောင်းတက်နေတယ်ကျောင်းတက်တာကိုကြည့်ပြီးကိုကလေးတွေငေးပြီးငါတို့မတက်ရပါလားဆိုတဲ့အဖြစ်ကိုလည်းအဖြစ်မခံခြင်း။အဲ့ဒီအတွက်ကိုအင်းနိုင်ရှင်ရေးဝင်လို့ပြီးတော့ဟိုရတဲ့ပတ်ဆက်အားလည်းတို့ကျောင်းလာတာလောက်ပဲရှိတယ်။အဲဒီညာနဲ့ရအောင်သမီးထားမယ်ဆိုတဲ့အတွင်းနဲ့သမီးကလေးတွေကိုရအောင်ထားတယ်။ဒါပေမဲ့တကယ်တမ်းညာတော့ထားပြီးတော့စိတ်တစ်ခုတည်းနဲ့သာထားတာတကယ်တမ်းမပေးနိုင်ရင်ကိုပဲစိတ်ဆင်းရတာပေါ့နော်။ကျောင်းလာတာအနေထားတနေ့ကလေးတွေမဟုတ်ဘူးတယောက်တစ်ဆယ်ပေးနိုင်ဖို့မပေးနိုင်တဲ့နေ့တွေလည်းအများကြီးရှိပါလား။နားလာပိုင်း30ရက်နေ့မှာကလေးတွေကိုကျောင်းထားခြင်းနဲ့ဆိုပြီးကျောင်းထားဖို့ဖတ်ဆုံးစမ်းလိုက်တဲ့အချိန်မှာကိုရလွယ်ရေးထဲမှာကခလေးမွေးစင်းနေသကောင်းချင်းနေအိမ်တော်ချင်းနေရောမှတ်ပုံနေနေရောအမျိုးသားအကြောင်းဆရာဆိုတော့သူ့ဝန်တန်းကက်တွေပါညီမယူသွားမိတယ်ကျောင်းတကျောင်းမှာအလွယ်ကူဆုံးများဖြစ်မလားဆိုပြီးအကုန်လုံးကိုထည့်သွားလိုက်တယ်ညီမအိမ်ကလည်းပတ်ဆက်3သိန်းလန့်ပို့တယ်ပလိတ်ကတော့အမှန်ပြောရင်ပတ်ဆက်ရင်တော့ကိုတောင်းတယ်ပေါ့နော်ညီမတို့မှအဲ့ဒီချိန်မှာလက်တော်တော်လုံးဝပတ်ဆက်မရှိဘူးအဲ့ဒီ3သိန်းလောက်နဲ့သူတို့ကတောင်းတာတယောက်ကို1000ဝယ်တောင်းတောင်းတယ်တတောင်းကတောင်းနဲ့တောင်းကညီမမှာမရှိဘူးဘူးခါလုံးကကြီးတော့နောက်ဆုံး8500နဲ့ညီမပါတဲ့ပတ်စံလေးနဲ့ညီမအမျိုးသားအနောက်ကနေရှာပြီးတော့အတိသေးဆိုင်တဆိုင်ရရဲ့ချီးတယ်နောက်အတိအဲ့ဒီ CDN နဲ့ရပဲအမအတိတယောက်ရဲ့အကူအညီညီမကိုလာထုတ်သွား။ဘာကြောင့်ခလေးတွေကိုကြောင်းမထားတယ်လဲ။ကိုလည်းကြောင်းထားကြောင်းခလေးတွေကိုစင်တန်းအောင်မပွဲရအောင်ပညာတတ်အောင်ဆိုဖြစ်ချက်။ဒါပေမဲ့ဒီဘက်မှာနေထိုင်ရတဲ့အချိန်မှာတော့မှကုညီမှုတော့မရှိဘူး။အခုညီကောင်မောင်ကရွှေမျိုးရှင်ရနေပြီးတော့အခုညီပဲပြန်ပြန်တောင်းရတယ်။တောင်းတဲ့အချိန်ကျတော့တကားနေလားငကားနေတောင်းသွားကြတော့ကိုယ့်ရဲ့ယက်တိမှုနဲ့ကိုယက်တိရဲ့ဆိုတော့အမျိုးမြင်မောင်လည်းသိုးရင်အဲတော့ရှိတာလေးနဲ့ပဲရောင်ရဲတင့်နေပြီးကျွန်တော်ကတော့နေသေးတဲ့အတွက်ကလေးတွေကိုကြောင်းမထားသေးဘူး။မိမကတော့ဖြစ်မနေဒီကားလေးကိုကြောင်းထားမယ်။ CDM ဝန်ထမ်းတွေထဲမှာမိရသားယုံပိုင်းနဲ့သူစနီး CDM ကျောင်းဆရာမတို့ဟာပယံအလုပ်နဲ့တခြားသူတက်ထားတဲ့အထယ်ချုပ်တွေမှာအလုပ်ဝင်အလုပ်နေပါဗျ။သူတို့ကတော့စစ်ကောင်စီနဲ့ပတ်သက်တဲ့ခန်းစားချက်တွေကိုအခုလိုရင်ဖွင့်ပြောဆိုပါတယ်။ဒါကျွန်တော်အရင်လောက်ခဲ့တဲ့နေရာမှာဆိုကျွန်တော်နဲ့အတူတူမကွေးဘက်ကဘိုးကြီးတယောက်ရှိစစ်တုပ်တော့စစ်တုပ်တော့ဘဝတူချင်းစစ်တုပ်သမားတွေကသိတယ်မလားဒီကောင်ကအရင်ရောက်တဲ့လူနဲ့နောက်မှရောက်တဲ့လူနဲ့ကနောက်မှရောက်တဲ့လူကိုနှိမ်တာကဓမ္မတာပဲအလုပ်လုပ်တာအသုံးမချလို့ချင်း
啊，老妈不一样嘞，啊，少多我们家嘞不一样，不老看啥嘞，生产节目，咱老是来用买的，但外面咱老如果说晒干没地铺，把家老说，俺老晒干没地方了，就老腻了不？咱老没有腻了，我老老在撒巧了不？撒巧了，多少等巧里头了，第二个不可能晒老呀，不可能晒老呀了，你一天晒一道了，我们一般不包了，看看汤啊嘞，啊，一般没有那种，咱老得了，那汤啊了多，那晒了那道了，咱老如果那种得了。这么一多，就那路没包，阿婆啥人没包，就那路得了，吃汤了，就那路压嘛，起码你都抬头看。呃，像黑夜没半夜死的哦。底下的夜班看下路线，多比，云南嘛路南极了路线。他们就那路夜班那路、夜面那路、夜夜那路，那叫那看牛嘞。第二那对那是讲是有嘞，路基标那克里万不见，没有从那台北趟的路就那趟见。这个阿那对比。အခု2023ခုနှစ်ကုန်အထိစီဒီအမ်လုပ်ပြီးဆန့်ကျင်ခဲ့တဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်း3သိန်းကျော်လောက်ရှိပြီးအဲဒီထဲမှာပညာရေးဌာနက3သိန်းခွဲလောက်ရှိနေမယ်လို့အကူအညီပေးတဲ့အဖွဲ့တွေကခန့်မှန်းထားပါတယ်။အကြောင်းမျိုးမျိုးကြောင့်နန်းစီဒီအမ်လုပ်သားသူတွေလည်းထောင်ချီရှိနေတယ်လို့သိရပါတယ်။စီဒီအမ်ဝန်ထမ်းတွေကဘယ်အချိန်ဘယ်ကာလမှာအင်ပြန်ရမလဲဆိုတာကိုတော့ဘယ်သူမှမသိနိုင်ကြသေးပါဘူး။ကျွန်တော်မင်းညိုပါခင်ဗျာ။မလေးရှားနိုင်ငံပြည်ရက်ပြည်နယ်ကုလာကူယာကီရေပိုင်နယ်အတွင်းမှာအထောက်ထားစာရွက်စာရမ်းမပါရှိဘဲတရားမဝင်ငါဖမ်းနေတဲ့မြန်မာနိုင်ငံသား3ဦးကိုဇန်နဝါရီ5ရက်နေ့ကဖမ်းဆီးခဲ့တယ်လို့မလေးရှားကမ်းခြေဆောင်တပ်ဖွဲ့ကထုတ်ပြန်ပါတယ်။ကုလာကူယာကီရေချောင်းညွန်ကြိုင်မူအာဇန်ဟာမစ်ဦးဆောင်တဲ့မလေးရှားရေချောင်းကင်းလက်ဆက်လီအဖွဲ့ဟာပြည်ရက်ပြည်နယ်ကလမ်ပန်ကျွန်းရဲ့18မိုင်အကွာမှာရှိတဲ့ကုလာကူယာကီရေပိုင်နယ်မှာငါဖမ်းနေတဲ့မတင်ငါဘွဲရငါဖမ်းလေတစီတွေ့ရှိတဲ့အတွက်စစ်ဆေးခဲ့ပါတယ်။ငါဖမ်းလေပေါ်မှာတွေ့ရှိခဲ့တဲ့အသက်42နှစ်ကနေ44နှစ်ကြားမြန်မာနိုင်ငံသား3ယောက်ဟာအထောက်ထားစာရွက်စာရမ်းမှာပါရှိတဲ့အပြင်လေဟာလည်းနိုင်ငံသားတွေအလုပ်လုပ်ပိုင်ခွင့်မပုံမတင်ထားဘူးလို့ကုလာကူယာကီရေချောင်းညွန်ကြိုင်မူအာဇန်ဟာမစ်ကပြောပါရယ်ဖမ်းဆီးခဲ့တဲ့မြန်မာနိုင်ငံသား3ယောက်ကိုလူဝင်ကြီးကြပ်ရေးဥပဒေနဲ့တရားစွဲခဲ့တယ်လို့နိုင်ငံသားအလုပ်လုပ်ပိုင်ခွင့်မရှိဘဲလေပေါ်မှာပိုင်ရှင်မပါဘဲအလုပ်လုပ်ကန်ခဲ့တဲ့အတွက်ငါးလုံငန်းဥပဒေနဲ့ပါအရေးယူဖို့ဆောင်ရွက်နေတယ်လို့မလေးရှားကမ်းခြေဆောင်တပ်ဖွဲ့ကထုတ်ပြန်ထားပါရယ်ခင်ဗျာDBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါကျွန်တော်ကတော့ဆွေးတက်ပါကျေးဇူးတင်ပါတယ်ခင်ဗျာ